ကျေးဇူးတင်ပါတယ်ခင်ဗျာအရှင်းနေထွက်အနောက်လူဝန်တောင်းတကံကြောင့်သူဝန်ရန်နိမ့်နာတခွင့်ဆွေးရတော်မူသောကရောလေးပေါ်မေတော်လေးပါအကြီးကျွန်ဒီငါးသိဆရာရောရှိမှာပညာမောက်တော်အနောက်ကရောမြောက်ဖွဲ့ရှိမှာဂရုမေတော်သာဝိုင်းမေတော်ရင်းကရောအမိကြီးဦးထိတ်မှာထားပါတယ်တုံးထမိန်နဲ့ဌာနနဲ့တိတ်များကိုတိတ်ကြီးကိုသာပါတော့နတ်မိဖုရားတကတို့ထုတ်ကောင်းတမိပင်ကဟောနန်းထိတ်ကျင်ရင်းကရောအမိကြီးနဲ့မ